အားလုံးပဲမင်္ဂလာပါတက်ဆိုလူရှင်ညီမနေကြိုဆိုလိုက်ပါတယ်ဒီနေ့ပြပြမှာတော့ကျွန်တော်တို့ Telegram မှာပို့ခြင်းတဲ့စာတွေ sticker တွေကိုကျွန်တော်တို့ပေါ့နော် schedule ချပြီးတော့ပို့ခြင်းတဲ့အချိန်ကြမှာပို့တဲ့နည်းလေးပေါ့နော် schedule ဆိုတာကိုမသိသေးတဲ့သူတွေအတွက်ပေါ့နော်ဥပမာပေးရရင်ကျွန်တော်တို့ဒီတငယ်ချင်းတွေဘာတွေ birthday ဝတ်ပေးမယ်ပေါ့နော်ကျွန်တော်တို့အဲ့လို12နာရီကျမှ birthday ဝတ်ပေးမယ်ဒါပေမဲ့ကိုကအရန်အိတ်ချင်နေရဘာတွေဖြစ်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ဒီ10နာရီလောက်ခရေအစားတွေအကုန်လုံးရိုက်ပြီးတော့ schedule တွေကိုထည့်ထားလိုက်ပေါ့နော်12နာရီကြာရင်သူ့ကိုဒီစာပို့ပေးပါဆိုတဲ့သဘောပေါ့အဲ့ကြရင်သူကကိုက10နာရီလောက်ခရေရိုက်ပြီးတော့ထည့်ထားရတော့12နာရီကြာရင်သူကပို့ပေးမှာပေါ့နော်အဲ့ဒီသဘောပါပဲစိတ်ဝင်စားရင်တစ်ချက်ကြည့်ပေးကြပါဦးschedule ချမယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့မဲ့တငယ်ချင်းရဲ့ commercial နဲ့ဝင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်တို့ပို့ခြင်းနဲ့ရိုက်လိုက်မယ်ပေါ့နော်ကျွန်တော်ဒီမှာgood night ဆိုပြီးတော့ရိုက်လိုက်မယ်ကျွန်တော်ညမအားတဲ့အချိန်ကြရင်ဒါသူ့ကို good night ဆိုပြီးတော့သူကတော့ပို့ပေးမှာပေါ့နော်ကျွန်တော်ညကြရင် sorry အိမ်မှာပါရှိရခါဒီလိုမျိုးလေးပို့ထားရင်အဆင်ပြေပါတယ်ဒီဘက်ကမြားလေးပေါ့နော်ဒီပို့နေကြမြားလေးကိုပဲဖိထားလိုက်မယ်ဒီမှာ schedule message ဆိုတာလေးရှိပါတယ် schedule message ဆိုတာလေးကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ဒါကျွန်တော်တို့ညဘယ်နှစ်နာရီပို့မှာတော့ပေါ့နော်ဒီမှာ2 day ဆိုပြီးတော့ညကျွန်တော်တို့ဒီ21နာရီ44မိနစ်ပါညာပေါ့ဒီမှာ sun 2 day ဆိုပြီးကိုကြိုက်တဲ့အချိန်ကိုရွေးပြီးသွားပြီဆိုရင် sun 2 day ဆိုပြီးတော့ဒီလိုလေးနှိပ်ထားလိုက်လို့ရှိရင်ဒီမှာည9နာရီ44မိနစ်မှာ good night ဆိုပြီးတော့သူ့ကိုသွားပို့ပေးလိမ့်မယ်ပေါ့နော်ဒါ schedule တွေကိုထည့်ပြီးသွားရင်သူ့ရှီကိုဒါမရောက်သေးဘူးကျွန်တော်ဘက်ကဒါရထားတာသဘောပေါ့နော်ဒီမှာ schedule လုပ်ပြီးသွားလို့ရှိရင်ဒီကျွန်တော်တို့ message button လေးမှာလည်းဒီမှာဒီ schedule ပုံစံလေးပေါ်တယ်ပေါ့နော်ဒါလေးကိုဒါကျွန်တော်မပို့ချင်တော့ဘူးပေါ့နော်ဒီဟာကိုစိတ်ပြောင်းသွားရင်မပို့ချင်တော့ဘူးဆိုရင်ကျွန်တော်တို့ဒါလေးကိုဖိပြီးတော့ဒီမှာဒီ delete အမိုက်ပုံးလေးကိုနှိပ်ပြီးတော့ delete ဆိုတာလေးကိုနှိပ်လိုက်ရုံပါပဲပေါ့နော်ဒါကိုကမွေးနေ့တွေပါတွေလဲပေါ့နော်မေးတက်တဲ့လူဆိုလို့ရှိရင်တခါတည်း schedule တွေကိုထည့်ထားလိုက်ပေါ့နော်တခါတည်း happy birthday ဒါဆိုရင်တော်တော်အဆင်ပြေပါတယ်အေးရေးပြက်ခံစရာလည်းမလိုတော့ဘူး happy birthday ဆိုပြီးတော့ဒီပို့တဲ့ဟာလေးကိုဖိလိုက်မယ် schedule message ဆိုတာလေးကိုနှိပ်မယ်ဒါဆုံးလာကျွန်တော်လုပ်ပြတာတူလေးပေါ့နော်ဒါကတော့ကျွန်တော်တို့ဒါဒီမှာကိုထားခြင်းနဲ့ dateဒါထားလို့ရရပေါ့နော်ဒီမှာ January 2022အကုန်လုံးပါရပေါ့နော်ဒီမှာသူ့ရဲ့မွေးနေ့ကိုတခါလဲ schedule ချထားလိုက်မယ်ဒီမှာဒီဇင်ဘာ9ရက်နေ့ဒီဇင်ဘာ9ရက်နေ့ဒါ12နာရီ1မိနစ်ပေါ့နော်1မိနစ်ဆိုရင်သူ့ကိုသွားပြီးတော့ happy birthday ဆိုပြီးတော့ဒါ schedule ချထားလိုက်မယ်အဲ့ကြရင်ဒါအဲ့လိုမျိုးမေ့တတ်တဲ့လူတွေအတွက်ဒါအဆင်ပြေပါတယ်ဒါကတော့စာပေါ့နော် sticker နဲ့ပတ်သက်ပြီးတော့ sticker တွေကိုလည်းဒါ schedule ချလို့ရတယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာကိုပို့ခြင်းတဲ့ sticker လေးကိုဒီလိုလေးဖိလိုက်မယ်ဖိလိုက်လို့ရှိရင်ဒီမှာနော်နိုင်ပုံလေးနဲ့ schedule ဆိုတာလေးရှိရယ်ဒီမှာဆွမ်းနာလိုပဲနှိပ်လိုက်မယ်နှိပ်ပြီးတော့ဘယ်ချိန်မှာပို့ချင်တာလဲပေါ့နော်ဆန်စွာလေးကိုတစ်ချက်နှိပ်လိုက်ရုံပါပဲဒါဆိုရင်ဒါဒီချိန်ကျရင်သူပို့ပေးလိမ့်မယ်ပေါ့နော်ဒါမပို့ချင်တော့ရင်စောနာဖြတ်တဲ့အတိုင်းပဲကျွန်တော်တို့ဖြတ်လိုက်ရုံပါပဲဒါ sticker တွေပါတောင်းကျင်တဲ့လူတွေပေါ့နော်ကျွန်တော်တို့ဒါမတောင်းတတ်တဲ့လူတွေပါရှိလို့ရှိရင်ဒီပုံလေးကိုဒီလိုမျိုးပုံလေးတွေကိုနှိပ်လိုက်မယ်ဒီမှာ add ဆိုတာလေးကိုနှိပ်ပြီးတော့ဒါ download ဆွဲလိုက်ရင်ဒီမှာ sticker တွေလည်းအများကြီးရှိရပေါ့နော်ဒီ Telegramနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီမှာဒီအပေါ်ကျွန်တော်တို့ဘားတန်းလေးမှာပေါ့နော်ဒီရုပ်ပုံလေးတွေရှိရဲကိုကြိုက်တဲ့ပုံလေးကိုထောက်ပြီးလို့ရှိရင်ကိုကြိုက်တဲ့ပုံလေးကိုထောက်လိုက်ပြီးလို့ရှိရင်ဒီမှာ add ဆိုတာလေးကိုပေါ့နော်ကိုကြိုက်တဲ့ design လေးကို add ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်ဒါ download ဆွဲလို့ရပါပြီကျွန်တော်တို့ channel လေးကိုကြိုက်လို့ရှိရင်လည်း subscribe လေးကိုနှိပ်ခဲ့ပေးကြပါအောင်ကျေးဇူးတင်ပါတယ်